အားလုံးပဲမင်္ဂလာပါခင်ဗျာတူရီယာရဲ့ YouTube Channel လေးကို Like and Subscribe လုပ်ထားပေးဖို့ဖိတ်ခေါ်ပါတယ်ခင်ဗျာသာသာပြည်မြေကွင်းဆောင်ရေကောင်းစရာဘဝချင်းမွန်တူရီယာဖြစ်ဖြစ်များရက်သက်ဆုံးချွတ်ချက်ပန်းနဲ့စက်ကဘုံပြဆံဘဝများ You know my journeyชีวมาผิดเบลลี่พ่อมาล่ะไปมาได้ไปแล้วมาดูได้ครับนี่เคนซี่แจ๊ดๆๆชอบที่ตกนี่ล่ะปู่ดาเจซูเวมาดูซาเอ้ไอ้ม้าเลยตุ๊ดตั๋วตาหิ้งนี่ฉับไปอ่ะอม่าเนี่ยกูรีบะแซกก็ซ่าเฉยเลยไม่ရှိပါอม่าเนี่ยกูรีก็เลยอตียั่วอตกแล้วอกုံใจ तू อ่ะหิ้งสู่มาหิ้งอม่าเนี่ยนิ้นสิเหกบูกิโอเนี่ยไปจั่นไปแล้วบลูผิดนี่ล่ะတော့อลุหลุดอ่ะเอซี้ลงมาบ่ญาม่าเนี่ยนอกก็จ้าไล่ตัวโหลลงนี่ไอ้ไอ้โหลเจ็ดแจ๊ดลงเนาะมอนติลงให้ญูปิดตัวเลยมั้ยฮะอม่าอม่าบาดิจ้าท่าหลุเลยสกาผิดပြောတာပါเหญีเปติเปซုံนี้นี่หลุอซ่าบ้ามาไม่จ้าอูอ๋อไม่ติบ่าวมาเอ๋ไอ้อ่ะกูรอเลยอะคือตัวฉีลั้นนี่เป็ดๆนี่โลมี้นี่อ่ะอะมาอ๋อโหอะม่าอยากจ๋าอ๋ออะคือตัวรอยงอ่ะเปลี่ยนได้ทีนอกจ๋าตะละเอ๋ตูรออะลุดุดุเว้ยสรเฉิงติจินโนมี้อ่ะนอกไม่จ๋าบ่าวกวนมูอะลุเปลี่ยนได้เฉิงอ่ะ5กวย6นอกจ๋าละมา6นาทีป้อมองติหน่อยไปเฉิงเปลี่ยนโลเลยอ่ะล่ะပြောล่ะป้ออะม่าเอ๋ตูไอ้เปลี่ยนลาได้เฉิงเนี่ยเลย7นาทีจงมาเปลี่ยนลาอ่ะอะม่าเอ๋ရှုံးမအပြင်အိမ်ကိုမဝင်မနဲ့ဘယ်များလျှောက်သွားနေလဲမသိဘူးညီမမတင်ငါဖြစ်နေတာကြာပြီမှာအားကြောင့်မေးကြည့်တာဘာလဲလုံနေမှမသိဘူးတင်ညာတိလို့ရတော့လားဘာမှစိတ်မပူနဲ့နှလုံးသွင်းလို့ရှင်းခုမှုဝင်မောပန်ချင်းတွေ့စိတ်မပူနဲ့အိမ်မပြောလို့စောင်းဝင်ဘဲနဲ့အပူတွေညာလဲစိတ်မပူနဲ့စိတ်ပဲရှာပူနေသွေးစိတ်တောင်းလိုက်တောင်းလိုက်နေစင်ဘဲစင်ကြည့်သွားမှာပဲသိမ်းပေးရဲ့ပဲအာအေးဟုတ်တယ်ဟုတ်တယ်ဒီအောင်နဲ့နဲ့တူအာပြင်းပြင်းကုတ်ပါဟာကုတ်နေတာပဲတော့ကွာတော်မေးစရာရှိဘူးဘာလဲမေးလေရှင်းတဲ့ဘက်မောင်းတင်ရဲ့အချိန်လေးမေးချင်လားအာဒီဘက်ကအေးဘာအချိန်နေလဲဟာဩအလုပ်ထဲမှာဘာများသတင်းကြားသေးလဲလို့မိမအရှုပ်ရှင်ကင်းလာပါလားသိချင်လို့ရရရရရတော်တော်မင်းတင်းလွင်အကြောင်းစုံစမ်းနေရအဆမ်းပါလားဘာလဲတွင်းလွင်မိမမင်းကိုမင်းမြန်နေလို့လားပြောလိုက်စမ်းပါကွာစုံစမ်းနေနေလို့ဒီကောင်လူရိုးလူကောင်အလကားရှောက်နေနေတယ်ကိုယောက်ကြလည်းတိတ်ခါကြသူလည်းစိတ်ပင်မင်းတို့မိမရေလေရှုပ်ကိုရှုပ်တယ်အဲ့လိုပဲကြားချင်ပါလေတော့မနဲ့တော့ဟာနီသူကြိုက်တဲ့ရှောက်ပြီးတော့လူကိုသွားပို့ရင်းနဲ့သူလင်တော်မောင်ရဲ့အဆင်မပြေတဲ့အကြောင်းလူကိုညီးပြနေလို့တော့ရှင်းနေဆိုလည်းပြီးတော့မှာပဲတော့ကောက်ကောက်အစင်းမပြေဘူးလားကြုတ်လက်ဒီကတော့ဒီကကုတ်ပေးနာဒီနာဒီနာဒီနာလေမင်းအဲ့လိုတော့လဲရှင်ကောင်းကောင်းလေးကုတ်ပေးတာနော်ကုတ်ကောင်းပဲနားတော့ပဲနားတော့ဟိုအောင်အောင်နဲ့အောင်နဲ့အောင်မှဒီပဲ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 ရတတ်တယ်နော်ဟိုဒီရှင်လည်းကုတ်ပေးထားတယ်လေကုတ်ရေးမကြည့်အောင်ဘန်ဒီလေးလေးကချိုးအင်းတာပဲစားဟိုတော့တော့လာအိပ်ပြောနေရယ်အလုပ်ကပြန်လာအဲ့ပုံများအောင်းမိနေလားမသိဘူးဒီလိုပဲရဟုတ်လေဒါထားပါစို့ကိုလေဩဘာလဲမမရဘာလဲရမှာလဲမအိမ်တောင်လေစိုးလိုက်ပဲရှိသေးရောဆောင်းမ10နာရီလိုပဲရှိသေးတယ်ပန်းသေးလေးပါလေစာမိမနဲ့စကားလေးပါလေပြောပေးပါအောင်တခါရတနေ့ကောင်အိမ်မှာဘယ်သူမှမရှိပဲဖို့မရှိပဲနဲ့တယောက်တည်းနေနေရအားမနာဘူးရုံးကပြန်လာနဲ့အိမ်မယ်ဆိုတာပဲမိမရေပင်မန်းလာတယ်ကွာအလုံးမှာပင်မန်းတာတမျိုးလောက်ကပြန်ကားတိုးစီးလာတာတမျိုးကွာအခုတမင်းစားပြီမျိုးလုံးတွေလုံးဝတောင်းနေပြီအိတ်ချင်နေပြီမင်းခု TV ကြည့်မှာမလားကြည့်နော်ငါစောင့်နေမယ်ဟုတ်ပြီလား
တင်းကအိမ်ရောက်ရင်မောလုံးဆို့ဆို့နေရအဲ့လူတွေပြန်မှန်းခဲ့လို့ပေါ့ညီမညီမပြောတဲ့ထဲမှာလေငါဆွဆွဲချင်းမှမပါဘူးနော်အမမြင်တဲ့အတိုင်းလေးပဲငါညီမလေးမျက်နှာကိုချပြလိုက်တာမိမသားချင်းမလို့လက်တို့ပြီးတရင်ပေးတဲ့သဘောပါဟိုလေမတ်သူစားကြောင်ငါညီမတို့ထားပြီးဝန်းကုန်မယ်ဆိုရင်မတ်သူစားလက်ကြားရည်ကနေမကောင်းဘူးညီမရဲ့ညီမနားလိုက်ပါလေအမရဲ့အမကိုကျေးဇူးလဲတင်တယ်အမသာဒီနေ့ကိုအောင်မိုးစီမရောက်ခဲ့ဘူးဆိုရင်ညီမဒီကိစ္စကိုဘလို့လို့သိနိုင်မှာလဲစိတ်ချပါအမရဲ့အမစီအဒီကိစ္စကိုသိတယ်ဆိုတော့ညီမလုံးဝပြောပါညီမမှာတော့ဘွေရပညာတဲ့တယောက်ဖြစ်ပြီးတော့သူ့အပြုစုကျင်တဲ့စိတ်တစ်ခုနဲ့အပြုံတော်ထွက်ပြီးအလုံးမလုပ်ဘူးအမရဲ့အခုတော့ညီမစင်နာတယ်အကုန်လုံးရေးဆုံးမြောတာပဲခါရခတ်လိုက်တာနော်ဆိုးလိုက်တာဆိုးလိုက်တာa message you have a message oh bo du ma le phone di ring dong tha le ba ma tui chin စိတ်မဆိုးပါနဲ့မမကျွန်တော်ကချစ်လို့ခဲ့မိတာနောက်တစ်ခါမမကြိုက်တာမလုပ်တော့ပါဟာညားပါပြီဒါကတော့တော်တော်များပါပြီဒီနေ့မနေနဲ့ပို့တာတကယ်များနေမှာလားချစ်မလွားလိုက်တာချစ်မနေဦးချစ်မမောင်ပညာလုံးအိတ်လို့မရဟာအိတ်မရသေးဘောကွာဒါမီနေစီနောက်မီလင်းနေတာဟောဟာရှက်စီကကောင်းလိုက်တာဝါယောက်ျားရှိကကောင်းရောက်ရှာတယ်ကွာဒီကနောက်မှာလင်ငယ်နဲ့ဖောက်ပြန်တယ်တင်းတွေနဲ့ကွာတတွေ့လင်းနဲ့ရှိတယ်နောက်မီလင်းရဲ့လက်ငါတိုက်ခွဲပြစ်မယ်နေစီအော်မာတချီလေးတကြူကြူလောက်နေနေစီထွက်ခဲနေစီနေတချီလေးတကြူကြူလောက်နေနဲ့ကျုပ်ကအချိုးတချမ်းချင်းတချမ်းနဲ့တစ္ဆာမရှိတဲ့ယုံနင့်ကောင်ကမစစ်ဘူးလားလေကော။ဟောပြောတာမှန်မှန်ပြောတာ။မသိဘူးလေကော။ဘူဘူဖေးရည်နေပါကော။အော်မာကြောင်တူတော့ကြွက်တခိုးယုံနဲ့ဒါလုပ်နေနဲ့နင့်ကောင်ချင်းမချင်းမနဲ့မစစ်ဘူးလားလေကော။ဘာလုပ်လဲ။ဘေးရလေ။နင့်ဘဘာငါဘာလဲပြက်ပါခဲ့လို့ညံကောင်တစ္ဆာဖောက်နေရတာလေ။သူများမေးကြာခုန်နေတဲ့ကော။ဘလောက်များတစ္ဆာရှိနေလို့လဲဟမ်။ဘလောက်များရေချင်းရှိနေလို့လဲငါကောင်ပြောတော့မလား။ဟမ်ပစာကိုပိတ်တာငါ့ကိုမဖြီးနဲ့မညာနဲ့နော်ငါသတ်တော့မဟုတ်ငါအမဟုတ်ရင်းနဲ့အဲ့ကောင်ကမစစ်ဘူးလားမစစ်ဘူးအကုန်လုံးလည်းငါဖတ်ပြီးသွားပြီနေစီငါတို့တွေအိမ်တော်ရောအခုလိုမျိုးဆုံးသက်တော့မလားနေဖို့လို့လုပ်ရတယ်ဟာနေစီနေတော့ရချက်ဆက်နေဟာဟာကြားလိုက်ကြားလိုက်အမကြားလိုက်ကြည့်လားဝမ်းတော်လုံးလို့လေသူထွက်သွားသွားကြီးတော့မှပြစ်တက်လာတာမတို့တိုက်စစ်အောင်မသိလားညီမလေးကိုလေသူချစ်သေးတယ်ဟဲ့တိလားညီမယောက်ျားရင်ထဲမှာညီမလေးအပြည့်ရှိသေးတယ်သူတို့ရိုက်လိုက်ပါဟုတ်တယ်အမရင်းစီလေးပြောလိုက်တာမပြောပါနဲ့တော့သူ့ရဲ့လုံးထဲမှာနေစီတို့ဒေါသတွေတော့တာတွေနေစီမြင်နေရတယ်အမအင်းစီပြက်လေပြေးဖက်ပြီးတော့သူအမထားပြောချင်တာအမအမလည်းမတိုင်မရသေးဘူးအမဟိုလေသူခုထွက်သွားလေတကူဖြစ်နေပါဆိုလို့မလေးအဖြစ်ကတဲနေတယ်အထင်တန်ပြန်လာမှာပေါ့ကြီးပြန်လာတဲ့အခါကျရင်တော့ဘလို့အဘွားပေးပြချော့မယ်ဆိုစဉ်းစားတာဘာလဲဟာလို့မိမရရလေပြဿနာပဲ
စားရတဲ့စူးစူးမစားရတဲ့စူးစူးဆိုတာမင်းတို့မိမတွေပဲကဲခုငါဘာလုပ်ပေးရမလဲပြောငါတင့်လေကိုလိုက်ရှာပေးရမှာလားဟမ်အချိန်လဲကြည်ဟုတ်ညတနေကြောနေပြီလိုက်ရှာပေးရမှာတော့ဘယ်ဟုတ်မလဲတော့ဒီမှာနှင်းစီကသူ့အောင်ချက်တင့်လေပြန်မလာလို့ဆိုပြီးတမောဒီင်းနဲ့ဖုံးဆက်နေတာကျွန်တော်လည်းစိတ်နစ်ပါတယ်သူမျိုးလင်မယားကြားတဲ့ဟိုပါမီးကျွန်မရှိတာကျွန်မကိုဟာရှိတာဒါနဲ့ယောက်ျားဟိုတင့်လေလေသူ့ကိုသူတတ်သေးတာရယ်တော့မဖြစ်တော့ပါဘူးနော်ဟာမင်းကဘာတွေဝင်ပါထားလဲ။အော်သူ့ယောက်ျားသူ့ပေါ်ပြန်ပြီးစိတ်ဝင်စားတာအောင်ဆိုပြီးတော့လေတခြားကောင်လေးတယောက်နဲ့နှင်းစင်းနဲ့ဖုံးမစစ်ဘူးတဲ့ပုံစံကိုကျွန်မကလုတ်ခိုင်းလိုက်တာဖြစ်ချင်တော့လေကျွန်မစင်တဲ့ဆက်ကကွက်တီပဲတင့်ရရလေနှင်းစင်းပုံနဲ့မက်ဆေ့ချ်ကိုဖတ်ပြီးတကယ်မှတ်ပြီးညနေရလေးဝုန်းတိုင်းနဲ့ပြဿနာဖြစ်ပြီးအိမ်မောဆင်းသွားပါလေရောလား။ဟာမင်းဟာလေကိုယ့်ဟာကိုအေးအေးဆေးဆေးနေလို့ရရတာနဲ့သူများဘူးကိုယ့်ဘူးပြောင်းရှောက်လုံနေတော့တာပဲ။အေးတင့်လူများတကူကူဖြစ်လို့ရတော့လေမင်းပြောကမကင်းဘူးကိုလို့ကိုခံငါတော့အိတ်ဒီရှုပ်ဘာမှစိတ်မပူနဲ့စလုံးစုံလို့ရှင်းကုန်မှုဝင်မော်ဖန်ချင်းတွေ့စိတ်မပူနဲ့အိမ်မပြောလို့စားမဝင်ဘဲနဲ့အပူတွေညားလဲစိတ်မပူနဲ့စိတ်ပဲရှာပူနေသွေးစေးတောင်းလိုက်တောင်းလိုက်နေစင်ဘဲစင်ကြည့်သွားမှာပဲအပူတွေညေးဒီစီစဉ်ချက်မြဲလို့သာလို့ကောင်စိန်ဘယ်ပြ။ပြင်ပြင်ပြင်ညဘယ်သွားလဲ။ကိုရရဗျာတော်တော်ရိုးတာပဲ။ကျွန်တော်ညဘယ်မှမတော်ဘူးဘာမှလည်းမလုပ်။ရုံးမှာပဲလာအိတ်။ဟာကွာ။မြစ်ဒါနဲ့များအိမ်ကိုဖုန်းလေးပါလေးဆက်ပါလား။မင်းမိမငါမိမဒီဖုန်းဆက်ကြီးကြငိုယိုး။ငါမိမငါ့ကိုနှုတ်အကြံနေတောင်းဟာရှုံနာပဲကွာ။ငါလည်းသူစားကိုကောင်းကောင်းစူပေးလိုက်တယ်။သူများလင်မယားကြမှာဖုတ်တဲ့အကြံနေပေးရမလားပေါ့။မာကြီးသူစားအကြံဆိုတာတော့ကျွန်တော်အခုမှသိရတယ်။ဟိုဒါမှကျွန်တော်စိတ်မဆိုးပါဘူးကိုကြီးอ่ะကျွန်တော်မိမဒီလိုမလုပ်ဘူးဆိုတာလေကျွန်တော်သိနေတာပဲလေကျွန်တော်မိမအရန်ချစ်တော့အရန်ရှိတာပဲပြီးတော့သူ့နားမှာလည်းကျွန်တော်သူ့လူတလောက်မနေပေးနိုင်တော့ကွမ်းရှာနေတာကြာပြီလေစမ်းမအောင်မင်းကသိရလဲဆိုသေးတယ်ဘာလို့ဝုန်းတိုင်းကျဲသွားတာဟာကိုကြီးอ่ะဒါအထလေးဗျာမိမဒီလိုအကွက်ခင်းနေတာကိုကျွန်တော်ဟဲ့ငါသိတယ်အဲ့လိုလုပ်လို့ဘယ်ရမလဲသူ့ရဲ့အကွက်ထဲကိုကျွန်တော်ဝင်ပြီးတော့ ID နံပါတ်တွေစုံအောင်ချပြလိုက်တော့မှနောက်ဆုံးမှမင်းသားနဲ့မင်းသမီးဟတ်တည်ပြီပြန်ပေါင်းလို့ကောင်းမှာပေါ့ကိုကြီးอ่ะမင်းတော်တော်လုံနိုင်နေကောင်ပဲပလိပလာတော်တော်များလာပဲကိုကြီးဟာတကယ်တော့မင်းင်းစီလောက်ွားတဲ့ကွက်လေးခလေးကွက်လေးတကယ်ဖောက်ပြန်တဲ့လူကဖုန်းရီကော်ဖြတ်မှာပါဗျာတကယ်လို့ရီကော်မဖြတ်ဘူးဆိုလို့ရှိရင်ကျွန်တော်မြင်သားတဲ့နေရာမှာဖုန်းထားပါမလားသူကအထာလေးနဲ့ဆိုတော့ကျွန်တော်ကအတာလေးပြန်ဝင်ပြီးတော့ ID နဲ့လောက်ပြလိုက်တာပေါ့မျိုးဆိုရင် तू စိတ်မကောင်းဖြစ်နေမှာပေါ့ကိုကြီးဟာကဲဟုတ်ပါပြီဒါဆိုမင်းညနေအိမ်ပြန်မယ်မင်းမိမနဲ့ peace ပြန်လုပ်မယ်ဒါပဲမလားတကွက်လောက်လှည့်ပြီးရင်တော့တသက်စာလွမ်းလို့ကောင်းပါဗျာမင်းလေးလို့နာနေတာပဲချီးချင်ပါသည်ဖန်လေးလို့ညူမှဘူးလေမကင်ရှာပြောရှင်းပြရအောင်။ခင်ဗျားတွေကြားမှာချမ်းသာပါစေ။မင်းကောင်လောက်ရတဲ့ဘွာတင်းစီဟာတော့ကသေးတဲ့ဘွဲဘောပါဘူးဘွာတင်းစီ။မင်းမို့လို့မောက်လောက်ရတဲ့ဘွာမခင်နေစီမခင်နေMackie, Nancy, Nancy, Mingo, do you know?